Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့လေ game မှာကတော့ကြီးမားတဲ့သတင်းတွေတစ်ခုရှိနေဖြစ်ပါတယ်เนาะအဲ့ဒါတော့အားလုံးသိတဲ့အတိုင်းပဲခုနကတက်လာတဲ့ La Show Yamaha ကို MNDE ကအပိသက်တိုက်ခိုက်သိမ်းပိုက်လိုက်ပြီဆိုတဲ့သတင်းတွေပဲဖြစ်ပါတယ်เนาะ La Show တမျိုးလုံးကျသွားပြီဆိုတဲ့အခြေအနေပဲဖြစ်ပါတယ်เนาะအဲ့တော့ဒီမှာအသေးစိတ်တို့သတင်းဘယ်လိုရေးထားလဲဆိုတော့လက်ရှိတွင် Yamaha တိုင်းစစ်ဌာနချုပ်နေပြီထဲရှိစစ်ကောင်စီတပ်သားများအားလုံးဆွတ်ခွာသွားပြီဖြစ်ကြောင်းလက်နဲ့ချမချတိချမပြောနိုင်သေးတော့လေတပ်သားများအားလုံးတိုင်းစစ်ဌာနချုပ်တွေမရှိတော့ကြောင်းစီရီယံပိုကြီးစင်ရောကဆိုရတဲ့အခုလက်ရှိအနေအထားမှာတော့ယမခတိုင်းစစ်ဌာနချုပ်စကန်းဌာနချုပ်နဲ့နေမြေထဲမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေမရှိတော့ဘူးနဲ့ MNDA နဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေဝင်ပြီးတော့ခြေကုပ်ယူထားပြီးတော့နေမြေရှင်းလင်းနိုင်တဲ့အဆင့်ကိုရောက်နေတာတော့တေချာသွားပါပြီတဲ့လက်နဲ့ချခြင်းမချခြင်းကတော့ကျွန်တော်တို့တေချာမပြောနိုင်သေးပါဘူးတဲ့လက်နဲ့ချဖို့ရာဂိုင်တော့နည်းပါတယ်တဲ့သူတို့တွေလုံးဝတနေရာကိုပြောင်းပြီးတော့ခံစစ်စင်တဲ့အနေအထားမျိုးတော့များပါတယ်ဒါပေမဲ့ယမခတိုင်းစစ်ဌာနချုပ်နဲ့စကန်းဌာနချုပ်နေမြေကြီးတစ်ခုလုံးကတော့စစ်ကောင်စီတပ်တွေအားလုံးဆွတ်ခွာသွားပြီဖြစ်ပါတယ်ခင်ဗျာတဲ့အဲ့တော့ဒီလရမခမှာတော့သူတို့ဆွန့်ခွာသွားတယ်ပေါ့နော်နောက်ဆုတ်သွားတယ်ဘယ်မှာသွားပြီးတော့ပူပေါင်းမလဲတော့မသိဘူးနော်ဘာပဲပြောဒီလာရှိုရမခကတော့ကျသွားပြီဆိုတဲ့အနေအထားလေးပဲဖြစ်ပါတယ်နော်အဲ့တော့ဒါကတော့သတင်းကောင်းလေးပဲဖြစ်ပါတယ်သတင်းသက်သက်ချင်းမှာကျွန်တော်ပြပြပေးတာဖြစ်ပါတယ်နော်ဟုတ်ကဲ့နောက်ထပ်ဘိုးကြီးညီမျိုးစင်ပြောထားတယ်ပေါ့နော်ကိုယ့်အကူဆူဆိုက်လို့သွားတယ်ဒီဘိုးမူးကြီးတယောက်အကြောင်းကိုကျွန်တော်သွားပြီးမှနားထောင်ကြည့်လာနော်ဦးတက္ကီဒီနေ့နောက်ဆုံးအချိန်နေ့အထိဒီကများလဲပြည့်စုံပြီဖြစ်ပါလိမ့်မယ်မော်ဘီလီတာစကန်းကတောင်ပိုင်းတိုင်းလီတာမူးချုပ်ဆိုတဲ့ရက်စီ30စကန်းကလူမိုက်ဒီကိုရက်ဆက်ဆက်ဘုံကျဲတက်ပြတ်ခဲ့တဲ့ဘုံမူးချုပ်ဆင့်ရှိတဲ့တယောက်ပိုးစိုးပက်ဆက်ခွေးတွေဝက်တွေတည်တဲ့တဲ့ပေါ့ကဲဝက်လဲကောင်းဒီလိုပါပဲဒီကိုရက်ဆက်ခဲ့တဲ့လူတွေအတွက်နောက်ဆုံးကတော့ထိုက်တန်တဲ့ရလပြန်ရမှာပါပဲဒါအဲ့တော့ဒီသက်တန်ယူနဲ့အစိမ့်တွေတည်သွားခဲ့တယ်ပြီးတော့အခုလက်ရှိယမခရှိမတန်စစ်ဌာနချုပ်ကြနီးပြီးတော့စစ်စေးုံကိုဝင်စင်းနေတိတ်ပိုက်ပြီးတဲ့ခါမှာခန်းစီရမိတဲ့ပုံမှန်တွေနော်ဒဏ်ရာရီနဲ့လက်နက်ချလာလမ်းပြူထောင်ပြီးတော့ထွက်ခွာလာတဲ့တကယ်လူဒန်းကြီးတွေအချင်းလေးကိုကြည့်ချင်းအဖြစ်ဒုတိယကမ္ဘာစစ်တုန်းကဒီဂျာမန်စစ်တပ်တွေနောက်ဆုံးမဟာမိတ်တွေဝိုင်းပက်ပိတ်ဆို့တဲ့အချိန်မှာလက်မြောက်လက်နက်ချလမ်းပြူထောင်ထွက်လာတဲ့မြင်ကွင်းမျိုးနဲ့တော်တော်ကြီးကိုစစ်တူနေတယ်ပို့ပြီးတော့ဝန်ထဲဘုံကောင်းတာကလွန်ခဲ့တဲ့90ဂျာမန်စစ်တပ်ဒုတိယကမ္ဘာစစ်လက်နက်ချတယ်ဆိုတော့အဆင်ရှိရှိအတန်းရှိရှိကုန်တိတ်ကရှိရှိလက်နဲ့ချခဲ့ရတာဖြစ်ပြီးတော့အခုဖက်စစ်ငရဲခွေးမင်းအောင်လိုက်နောက်လိုက်ဘဝနဲ့ဆောက်ယူရဲ့နောက်လိုက်လူမိုက်ဘဝနဲ့လမ်းဖြူတော့လက်နဲ့ချလာတဲ့ကျွန်တော်တို့ရဲ့နိုင်ငံသားစစ်တီရာရှိဆိုတဲ့လူတွေကိုကြည့်တဲ့အခါမှာတော့တတော်ကြီးကိုစုတ်ပြတ်တက်ပစ်စင်းရဲပိန်လီအာရင်ချို့တဲ့မျက်နာတွေမျိုးလုံးတွေရီဝေးအနာဂတ်တွေပျောက်ဆုံးဆိုတဲ့အခြေအနေတွေတွေ့ရပါတယ်ပြီးတော့ရှင်းမတိုင်းစစ်တပ်နဲ့ကျုပ်သိမ့်ပိုက်အပီးတရုတ်နိုင်ငံကစီစဉ်ကျင်းပတဲ့တွေ့ဆုံဆွေးနွေးရေးလမ်းကြောင်းကိုမင်းအောင်လိုင်ကညင်းပယ်လိုက်ပြီးတဲ့နောက်မှာတော့မင်းအောင်လိုင်ဖက်မှာနိုင်ငံတကာရဲ့ထောက်ခံမှုရုရှားမှလည်းလုံးဝတောက်ဆုံးသွားပြီဖြစ်တယ်။အဲ့တော့တရုတ်ကစောပိုင်းကတော့မင်းအောင်လိုင်နဲ့ကျွန်တော်တို့တော်လိုင်းရေးဘက်ကိုဘက်မြပြီးကစားနေရလို့ယူဆလာဖွယ်ရှိပေမဲ့အခုတကောင်းနီကယ်ဆက်ယုံကိုမြို့သားညီညွတ်အစိုးရဒီကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်တော်တွေကတင်ပိုက်ပြီးတဲ့နောက်ဒီအစိုးရဟာ UNG National Unity Government ကိုဒီဝင်အစိုးရတရက်ကဲတို့အတွေ့အကြုံဆွေးနွေးမယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပြီးတဲ့အချိန်ဟာမြန်မာနိုင်ငံရေးကိုအကဲဖြတ်ဖို့စောင့်ကြည့်နေတဲ့နိုင်ငံတကာအစိုးရတွေအတွက်နောက်ဆုံးစာမွေးပွဲအဖြစ်ဖြစ်ပါတယ်။အဲ့တော့ဆိုတော့ကျွန်တော်အခုဒီကပြောင်းလဲလာရနော်။ဦးဒီရပိုင်းတော်တွင်ကျွန်တော်ကိုချိတ်ဆက်လာတဲ့ရရှိကြီးတွေအများကြီးရှိပါတယ်။သူတို့တွေရှိရအခြေအနေတွေတွားတဲ့အချိန်မှာဘလို့နီးနဲ့ရရှိတဲ့အစောက်ကြီးရုံးဌာနဆိုင်ရာလုပ်ငန်း process တွေ procedure တွေကိုဘယ်လိုမျိုးကျွန်တော်တို့ပြည်သူအစိုးရလက်ထက်ကိုဟန်နိုဗာလုပ်မယ်ဆိုတဲ့အစီအစဉ်မျိုးတွေကိုစိတ်ဝင်စားမေးမြန်းလာကြတာတွေ့ရပါတယ်။ဒါလည်းဒီနေ့တုန်းကမြစီမားကနေပြီးတော့ထုတ်လွှင့်လိုက်တဲ့ကျွန်တော်ရဲ့ interview နဲ့ပတ်သက်ပြီးတော့ကြည်ကြဲပြတ်ပြတ်စိတ်ဝင်စားလာတဲ့အနေအထားဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကတော့လူစိတ်ရှိသောလူစစ်သားကောင်းစိတ်သက်ရှိတော်လည်းပဲဖက်စစ်ငရဲခွေးမင်းအောင်လိုင်ရဲ့တင်းကျပ်တဲ့ထိန်းချုပ်မှုအောက်မှာဘယ်လိုမှမယုံနိုင်ပဲမိသားစုတွေမျိုးသားချင်းရောက်မှမှမကြံထိန်းချုပ်ပြီးတော့စစ်သားအရာရှိတယောက်ပုံကံရင်ထွက်ပြေးရင်မိသားစုကိုပါရန်ရှာတက်ဖြတ်တတ်တဲ့ဖက်စစ်ကရက်ဆက်ရုပ်မာတဲ့လုပ်ရတဲ့ကြောင့်အောက်ဤတီးခံပြီးတော့ထွက်ပေါက်တစ်ခုခုရှာနေဆိုတဲ့အရာရှိစစ်တီအများကြီးရှိတယ်ဆိုတာကိုကျွန်တော်ကထဲထဲဝင်သိနေပါတယ်။ဆိုတော့ဒီလောက်ရက်ဆက်တဲ့ကိုတက်ဖော်ဝင်ချင်းလဲရက်ဆက်တဲ့ဒီမင်းအောင်လိုင်းဖက်စစ်မြေခွေးနော်လူမိုက်ဒီလိုလူအစနစ်ကိုဘာကြောင့်တက်တန်းဆက်ရှိအောင်အောက်ဤတီးခံပြီးချိန်မိပြီးဆက်လုပ်နေကြမှာလဲ။ရအောင်ဖောက်ထွက်ကြရမယ်။ရအောင်ကိုအနာဂတ်ကိုနိုင်ငံတော်ရဲ့အနာဂတ်နဲ့ဒန်းတူသဘောထားပြီးဒီဆောက်ဖို့စ조사ကြရမယ်အခြေဖြစ်ပါတယ်အဲ့တော့ဖောက်ထွက်ဖို့စ조사လာတဲ့စစ်တီရရှိကြီးအားလုံးကိုကျွန်တော်ဂုဏ်ပြုတယ်
ကျိုးစိုးတယ်ရအောင်ဆွဲတော့ကူညီသွားမယ်ကျွန်တော်တို့ဆက်လက်တည်ဆောင်ဖွဲ့စည်းမယ်ဆိုတဲ့အားလုံးပူပင်ဆိုးထိန်မှုကနေကင်းလို့စီတော့အနာဂတ်ဖွဲ့စည်းပုံတည့်နဲ့အညီအောင်ပေါင်းဆက်ဖွဲ့စည်းမယ်အစီအစဉ်တွေကိုလည်းဆက်လက်ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်အဲ့တော့ပြည်သူတွေအတွက်မိုးဒီပေးချင်တာကတော့ဒီကနေ့မနေ့၄နာရီမှာဆိုရင်ပဲစကကစနစ်စကကမှုပေါ့စစ်စီကိုကဲမှုဌ
ခဲ့ကြတယ်သူတို့ကလုတ်တင်ဘူးဆိုတော့ကျွန်တော်လာပိုင်းမစင်တော့ကျွန်တော်တငယ်ချင်းပဲတော့အောင်ကျော်မိုးအခုပဲသတင်းရရှိတယ်ဒီနေ့မနေ့၄နိုင်မှာသူ့ကိုယ်သူဆူဆိုက်လုတ်သွားတယ်သူ့အနေနဲ့ဘလို့မှရုံးထွက်လို့မရနိုင်တဲ့အခြေအနေတွေမနေ့တော့ draw ဘုံးတွေနှလုံးလောက်အကျဲချခံပြီးတော့သူ့ရဲ့စီရင်နန်းတွေပျက်စီးသူစစ်ကူအတင်းလိုက်ဖို့ပြာပေးခံရလို့ရမခဖက်ကိုစစ်ကူလိုက်ဖို့သူစူးစမ်းပြီးမဲ့သူဘုံကျဲခံရတယ်သူ့တပ်ဖွဲ့တွေအများများတေဆုံးတယ်နောက်ဆုံးသူဘလို့မှရုံးထွက်မနိုင်ဘူးဆက်လက်မတိုက်နိုင်ဘူးနောက်ပြန်ရင်လည်းခုံယုံရှေ့မှာလည်းတောင်ကုန်းအဲ့တော့ဘလို့မှမယုံနိုင်တဲ့အခြေအနေတွေသူ့ကိုယ်သူစူဆိုက်လုတ်သွားတယ်သိရတယ်ဒါပေမဲ့ဒါမှန်ကန်တဲ့ရွေးချယ်မှုတော့မဟုတ်ဘူးပေါ့လေအသက်ရှင်အောင်ကျွန်တော်တို့စီစဉ်ဖန်တီးကြိုးစားနေပါတယ်ဆိုတော့ကျွန်တော်တို့ရဲ့ဟာနိုင်ငံတကာကတဖြည်းဖြည်းအတိအမှတ်ပြုလာတဲ့တော်လိုင်းရန်ဝန်လည်းရှိတယ်ကျွန်တော်တို့လူမျိုးတက်ကရာရှိတွေကိုယ်တိုင်ပါဝင်ပြီးတော့ရာရှိဟောင်းတွေကိုယ်တိုင်ပါဝင်ပြီးတော့တော်လိုင်းမှာထဲထဲဝင်ဝင်ကြဲကြဲပြဲပြဲလုတ်နေတယ်ပူပေါင်းပါဝင်ဖို့အစီအစဉ်တွေဖိတ်ခေါ်ပြီးတော့ပူပေါင်းပါဝင်နေလာတဲ့လူတွေကိုတေချာနေရာချထားပြီးတော့အနာဂတ်အတွက်ဘယ်လိုပေါင်းစပ်မလဲဆိုတဲ့အစီအစဉ်တွေလည်းလုပ်နေတာရှိရှင်းနေပါလျက်ကဲနေဘာကြောင့်မလို့ဖောက်ထွက်ဖို့မကြိုးစားရဲတာလေဂုံးသိခါကြောက်လားဂုံးသိခါဆိုတော့ဘာလဲကျွန်တော်တို့တော်လိုင်းနဲ့တွားရောက်ပူပေါင်းခြင်းဟာဂုံးသိခါကြာဆုံးနေစစ်သားတို့ရဲ့တိတ်ခါထိကြိုက်တယ်လို့ထင်သလားခင်ဗျားတို့ကလက်ရှိလုပ်နေတဲ့အလုပ်ကစစ်သားတို့ရဲ့တိတ်ခါနဲ့ညီတဲ့အလုပ်တွေလုပ်နေကြရတာမှမဟုတ်ပဲဖက်စစ်စနစ်ကိုအသက်သွင်းဖို့အရမမှုတွေကျင့်သုံးတဲ့ထိပ်ပိုင်းလူတစုကောင်းစားဖို့ခင်ဗျားတို့တွေကိုလက်ကင်တို့လက်ပါစီလက်ကုံးနော်လူတက်ကောကြီးစားရာဇဝတ်သားတွေတပွဲသားအုံပြုဟုတ်တယ်ခင်ဗျားတို့စစ်သားလို့လုံနေမှာမဟုတ်ဘူးပြောလိုက်ရင်နိုင်ငံတော်ကာကွယ်ဖို့နိုင်ငံတော်ကာကွယ်ဖို့နိုင်ငံတော်ကာကွယ်ဖို့မဟုတ်ဘူးဆိုတာကိုတက်တည်ပြတဲ့အနေနဲ့တနိုင်ငံလုံးကပြည်သူတိုင်းသားတည်းလုံးခင်ဗျားတို့ဖက်စစ်တပ်ကိုပုံကန်ဆန့်ကျင်တိုက်ခိုက်နေကြတာလေဒါနိုင်ငံတော်ကြီးကဒီလူဒီလူကြီးတာဒီလူဒီလူတွေပစည်းထားတဲ့ဒီနိုင်ငံတော်ကနိုင်ငံနေရာနှက်ပတ်ပတ်လဲအခုစစ်ဖြစ်နေတယ်ကြခိုင်မကြီးကချေမကြီးရှမ်းမြောက်ရှမ်းတောင်ကရင်ကရင်နီကရင်တိုင်းရင်းသားကြီးကဲကိုုံရောတနင်္ဂနွေလုံးမှာရှိတဲ့နေရာပုံကြွပုံကန်တော်လန်တိုက်ခိုက်နေတာခင်ဗျားတို့နိုင်ငံတော်ကာကွယ်နေတာမဟုတ်တော့ဘူးအဲ့တော့နိုင်ငံတော်ကာကွယ်နေတဲ့မြန်မာတပ်မတော်ဆိုတဲ့လို့အဓိပ္ပာယ်မရှိတော့တဲ့ဓာပြားဟောင်းဖွင့်ပြီးခင်ဗျားတို့ကစစ်သားကုံနေခါနဲ့ညီလုံနေတယ်လို့ခင်ဗျားတို့ပြောလို့မရတော့ဘူးအဲ့တော့ကျွန်တော်တို့ရှိပူပေါင်းမှုဖိတ်ခေါ်နေတယ်ဆိုတာခင်ဗျားတို့ကိုအာရမမှုကျူးလွန်နေတဲ့လူရက်တွေကနေအာရမရဝင်းကြီးတွေကနေဓမ္မဘက်ကိုလိပ်ပြလုံးလုံးတိတ်ခါယုံကြည်မှနဲ့မိမိရဲ့မိသားစုဘဝအနာဂတ်လုံးလုံးချွန်းချွန်းနေခွင့်ရတဲ့အကင်းချင်းပြီးတော့လေခင်ဗျားတို့ဖက်စစ်စနစ်အကျန်းဖက်ရန်နေရာတဲမှာခွေးသားစိတ်တစ်ခုဖြစ်ဆက်လက်လက်ပတ်နေသည်မြဒီခွေးသားစိတ်အပတ်မှုတက်ကြိတ်ဖြင်းနှင်းရက်ဆက်သွားတဲ့အောက်မှာကျွန်တော်တိုင်းလူပြည်သားအားလုံးနိုင်ငံသားအားလုံးဟာပုံမှုဆိုးဝါးတဲ့အနာဂတ်တွေကြီးလောင်မြင်းတို့ပြဖြစ်ကြံခဲ့မယ်လူပေါင်းများများစွာဖျားပြင်းဘုံတွေကြောင့်ကျဲခံလို့သေးမယ်ဒီလိုပြအပြင်းလွရတွေကိုလုံနေတယ်ခင်ဗျားတို့အဖွဲ့အစည်းကြီးတဲ့မှာခင်ဗျားတို့ခွေးသားတွေတခုနေနဲ့ဆက်နေခြင်းအားဖြင့်ခင်ဗျားတို့လည်းဖီစီနှိပ်ဆက်နောက်ဆုံးအခုလိုဟိုလေတက်ကဟိုကောင်30 second ကကောင်လို့အသေးဆုံးနဲ့အစိမ့်တွေတီးရမှာပဲအဲ့တော့ခင်ဗျားတို့တွေခွေးသားတွေကိုကျွန်တော်တို့တိုင်းပြည်ပြည်တည်ထောင်မဲ့ဆက်သွာရန်နေရာကြီးမှာပါဝင်ကူညီတဲ့လုံအားတွေဖြစ်ကျွန်တော်တို့ကဖိတ်ခေါ်တာဖြစ်ကျွန်တော်ဟာတော်လန်နေတာတပုံကတပုံမဟုတ်ဘူးကျွန်တော်တို့ကနိုင်ငံကောင်းဖို့လုံနေတယ်လုံဖို့လည်းတန်တိတန်ရှိတယ်လုံနေစွမ်းလည်းရှိတယ်ဓမ္မတရားမြတ်မှုဖြစ်ကြောင်းလဲကျွန်တော်ပြသနိုင်တယ်ဥပဒေနဲ့အညီလှုပ်ဆောင်နေတဲ့ဆွေးနွေးကြောင်းလဲရွေးချယ်တင်မြှောက်ခံထားတဲ့အစိုးရရဲ့ဥဆောင်မှုနဲ့ညီသွားနေတယ်ကျွန်တော်တို့ကပြည်တော်စုစစ်နေကိုတိဆောက်မယ်ဆိုတဲ့ဟာကိုလဲပေါ်လွင်ထင်ရှားတဲ့တိုင်းရင်းသားအလုံးပေါင်းဆက်တဲ့တော်လိုင်းရေးဆွမ်းမကားတွေပြသနေတယ်နောက်ပြီးကျွန်တော်တို့ရဲ့နှလုံးသားမှန်မှန်နဲ့ခင်ဗျားတို့ကလူစိတ်ကင်းမဲ့တဲ့လူတွေမူရစေးနဲ့ဒီစိတ်ကြွစေးတွေတုံးဆွဲပြီးတော့ရက်စက်ပြည်သူတတ်နေချိန်မှာကျွန်တော်တို့ကနှလုံးသားအစ်စ်နဲ့နိုင်ငံသားချင်းချင်းလူသားချင်းချင်းကျွန်တော်ဆိုရင်စစ်သားချင်းချင်းကမရိုဒီဒီကိုကဲဆဲကူထုတ်ပြီးတော့ကျွန်တော်တို့တိုင်းပြည်အနာဂတ်အတွက်အတူတူအလုပ်လုပ်ကြအောင်ဒီ3နှစ်တော့တည်းမှာ3နှစ်ကျော်တော့တည်းမှာဘယ်ကြောက်မင်းအွန်လိုင်းဖက်စစ်ကဲလောက်ရဲ့ကြောက်ဘလောက်ထိပျက်စီးခဲ့ပြီလဲခင်ဗျားတို့မျက်မြင်ကိုတွေ့2019 2020မတိုင်ခင်ထိခင်ဗျားတို့စစ်သားဆိုတဲ့ကောင်တွေအရာရှိဆိုတဲ့ကောင်တွေစိတ်ထဲမှာငါတို့က2021ကျော်ရင်ပြည်သူတရားလုံးနဲ့စစ်ဖြစ်နေရမယ်လို့တွေးမိရလားငါတို့က2021နဲ့2024ကြားမှာညိုကြီးတွေအကုန်လုံးဘုံလိုက်ကျေးတက်ဖြတ်နေရလိမ့်မယ်လို့ခင်ဗျားတို့တွေးမိခဲ့ရလားဟုတ်ဘူးခင်ဗျားတို့မတွေးမိခဲ့တာဖြစ်လာပြီ။ဘာလဲ?ဒီစနစ်မှားယွင်းတဲ့စနစ်ကြောင့်ဒီဟာတွေဖြစ်လာ၊ဒီချင်းတွေဖြစ်လာ။ခုဆိုရင်ငါတို့ယုံကြည်တဲ့ဗုဒ္ဓဘာသာလည်းပဲပြောပြော၊ရှေးဟိုးစင်စားလည်းပဲပြောပြော၊မင်းစုံမင်းညင်းမင်းရုပ်လက်ထက်မှာမ
အဘွားဘေးကြီးတွေကပ်ဘေးကြီးတွေဂျိုင်းတူကြတတ်တယ်ဆိုတာသူလက်တွေပဲလေအဘွားဘေးတွေလာနေတယ်ယောဂဗျာဘေးတွေလာနေတယ်အစုံမဲဟုတ်တယ်လက်နဲ့ဘေးတွေလာနေတယ်စင်မဲဘေးတွေလျှင့်နေတယ်တပြိုင်တည်းဖြစ်ပြီးတော့ဖောက်ထိပြီးတော့ခွာရောက်နေတယ်အခုစင်မဲကြောက်စစ်ဆောင်ပြီးသူစစ်ဘေးတင်နေရပြီးသူငတ်ဘေးရောက်နေပြီးသူတန်ကန်းန်းရှိလာပြီအဲ့တော့ကျွန်တော်တို့တွေဒီစစ်တေဆိုးပွားစီခဲ့တဲ့အကြောင်းရင်းကိုရှင်းရှင်းလင်းလင်းခင်ဗျားတို့ကိုယ်တိုင်လက်တွေခန်းစားခြင်းဖြင့်သိပြီဒီစနစ်ကြီးလဲညီကုန်းချုပ်နေ့ထိတန်တော့မယ်မင်းအောင်လိုင်းအခုသူ့အိမ်ရဲ့ပစ္စည်းတွေအရေးကြီးတဲ့ luxury တွေပိုင်ဆိုင်မှုတွေလင်းနေနှစ်စီးလိုက်ရှိပြီဒါစားဖက်သို့မဟုတ်တရုတ်ကိုပို့နေတယ်ဒါကျွန်တော်တို့မြေပြင်မှာသိတယ်အဲ့တော့အချိန်မျိုးသူဟာလူကြီးပဲလင်းပေါ်တက်ပြီးတတဆိုပြီးပြန်သွားတဲ့ချိန်မှာအဖအဖေအဖေဟမ်မရတော့နော်ဟုတ်တက်ချုပ်ကြီးမင်းအောင်လိုင်းကြီးခိုင်းသမျှလှုပ်ပြီးပျော်ပျော်ကြီးနိုင်လောက်တယ်ထင်ပြီးလှုပ်ခဲ့တဲ့ခင်ဗျားတို့တို့မင်းအောင်လိုင်းကတတဆိုကောင်းငင်ကနေပြီးတော့ခင်ဗျားတို့ကိုပြပွားကြီးပြန်တဲ့ချိန်မှာခင်ဗျားတို့တောင်မြင်မှာလွတ်တဲ့ဟင်းသာလေးလို့ဖြစ်နေမယ်လို့ထင်လို့လားNo ပြည်သူတရားလုံးကခမားတို့ကိုအစိမ့်လိုက်ဝါစားခြင်းနဲ့အကြည့်နဲ့တဖြည်းဖြည်းတွေ့ရရရဒါရရထွန်ချစ်ရရဓမြောင်ရရတို့နောက်ဆုံးမရှိရင်ရတဲ့လက်နဲ့ဆွဲထွက်လာမဲ့လူသိမ့်နဲ့တန်းနဲ့ချီတဲ့ကြားထဲမှာခမားဘသူ့ကိုအဖေခေါ်ပြီးခမားတို့ဆက်ကြံနေခဲ့မှာလဲဘသူ့ကခမားတို့ကဲမှာလဲဦးအင်းနဲ့မညီလောက်ခဲ့တယ်ရရဆက်ဆက်လောက်ခဲ့တယ်တတိုင်းပြည်လုံးဖြည့်စီခဲ့တယ်ပြည်သူတရားလုံးအမုံတရားခမားတို့ခမားတို့ရောက်တိဆောက်ခဲ့တယ်အဲ့တော့အခုချိန်မှာကျွန်တော်တို့ဒီဘသူနိုင်မယ်ဘသူရှုံးမယ်ဆိုတာနိုင်ငံတကာအသိပြီပြည်သူတော်လိုင်းရဲ့အောင်မှာဖြစ်တယ်။ပြည်သူလူထုတရားလုံးပါဝင်နေကြတယ်နော်အောင်မှာတည်ကြတယ်။အောင်နေပြီဖြစ်တယ်။ Yes. မင်းတို့ဘုအောင်ကြောင်မိုးခဲ့တော့ကိုကိုကိုစူဆိုင်လှုပ်ရင်လဲစောစီလှုပ်လိုက်။တတိရှိတော့တပ်လိုက်ကိုကိုကိုပြည်သူထမသနဲ့တော့အေးပြည်သူလည်းထမသချင်ဘူးစစ်သားပြီးပြီတတိရှိရဆိုရင်တို့တို့နဲ့လာပေါ့။ဒါပဲ။အဲ့တော့တို့တို့အစင်းသိရှိနေတယ်။တိုင်းပြည်တည်ထူထောင်မှုအချိန်ကြာနေပြီ။ဖက်စစ်အကြမ်းဖက်အသက်ဆိုးဒီကုန်းချုပ်ဖို့အချိန်ကြာနေပြီ။မင်းအောင်လိုင်းရဲ့ရက်ဆက်ရုပ်ကန်းစွာတိုင်းပြည်ဖြက်စီးမှုဇာတာကုံဆုံးမှုအချိန်ကျနေပြီပြီးတော့စစ်သားအရာရှိတွေစစ်သားကောင်းစိတ်သက်ရှိတဲ့နိုင်ငံသားကောင်းစိတ်သက်နဲ့တိုင်းပြည်တကယ်ချစ်တဲ့လူတွေပဲပြောင်းမှုအချိန်ကျပြီလို့ပြောချင်တယ်ဒေသပါတယ်ဟုတ်ကဲ့ဒါကတော့ဘွေးနျူးစင်ပြီးတော့ဖြစ်ပါတယ်နော်အဲ့တော့သတင်းကောင်းပါပဲနော်ရမခလုံးဝကျသွားပြီဆိုတဲ့သတင်းရေပေါ့နော်ဒီဘွေးနျူးစင်ပြောထားတဲ့ဗီဒီယိုဖိုင်လေးကိုကြည့်သွားဖြစ်ပါတယ်နော်စအောင်ကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညနေကြမှာနောက်ထပ်သတင်းတူတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတွေ့ကြမှာနော်